ကျွန်တော်စစ်သားလို့ပဲဒီမှမသိဘူးဟုတ်ပြီလားအဲ့လိုမျိုးခက်ခဲပေါင်းကတော့များစွာလေလဲကျွန်တော်ဖောက်ထွက်လာဘိုက်မှာတန်ရတကုံလုံးတန်ရနေတဲ့ဗျာဘိုက်မှာမဟုတ်ဘူးဟုတ်ပြီလားကျွန်တော်ဖောက်ထွက်လာတာအဲ့တော့ဥမာခင်ဗျားတို့ကအမနာချာမကြိုးဗျာအချုပ်တက်ထည့်တယ်ဆိုတော့ခင်ဗျားတို့စိတ်တက်ကိုလေးစားသွားပြီတလားလုံးဝလုံးဝအော်တိုလေးစားသွားပြီဟဲ့ကောင်အများကြီးတကယ်ဆိုတော့ဗိုလ်ချုပ်စုံမင်းတို့ပြောသွားတယ်ဗျာပြည်သူတွေလို့ပြောတယ်မှားနေဗျာဥစ္စာပြည်သူတွေမဟုတ်ဘူးဗျာအဲ့ကျောတက်ကမိသားစုတွေကိုပြစ်တတ်တာဗျာပြည်သူတွေတက်တာမဟုတ်ဘူးပြည်သူတွေကလည်းတည်ငြိမ်တည်မမနာသူတို့လည်းပါရင်ပါမှာပေါ့အဲ့လိုမျိုးပြစ်တတ်တာတွေကရဲမေတွေဗျာကျောတက်ကရဲမေတွေကိုပြစ်တတ်တာသူတို့ကင်းဆောင်ပြီးတော့အိတ်နေအောင်မဲခံတဲ့အချိန်မှာကျွန်တော်ဖောက်ထွက်လာတာရေစင်ကောင်ကနေပတ်ပြီးတော့လာချိုးမျိုးတွေဝင်ပြီးတော့အရသားကြောင်ဆောင်ပြီးတော့ဖောက်ထွက်လာတာနော်အခက်ခဲတဲ့အများကြီးပဲဗျာကျွန်တော်ပြောပြရင်ဉာဏ်နဲ့မဆန့်ဘူးဟုတ်လားအခုအမြန်ပြောရလို့ကျွန်တော်ပြောတာဟုတ်ပြီလားအလုံးပဲမင်္ဂလာပါဒီကနေ့မှာတော့ရှမ်းမြောက်လာချိုးတိုက်ပွဲမှာရန်သူလက်ထဲမှာထိုးဖောက်လို့မြောက်ခဲ့သူတက်မတော်သားတယောက်ကိုအချုပ်ချခံရသည့်အပေါ်ပောက်ကွဲနေတဲ့တက်မတော်သားတဦးမှာလာချိုးတိုက်ပွဲနဲ့ပတ်သက်ပြီးအကြောင်းဆုံးပြောပြလာတဲ့ရုပ်တံကိုတင်ဆက်ပေးလိုက်ပါအလုံးသိရှိပြီးဖြစ်သည့်အတိုင်းကိုကန်တက် NDAA ကလာရှုမျိုးကအရက်သားပြည်သူတွေရှိတဲ့ဈေးရုံကိုဝင်ရောက်ပစ်ခတ်ခဲ့ကြောင်းတက်မတော်ပြန်ကြမ်းရေးတာဝန်ခံဗိုလ်ချုပ်စောမင်းထွန်းကပြောခဲ့တာပါဒီအကြောင်းနဲ့ပတ်သက်ပြီးမှန်ကန်မှုမရှိဘူးပါအဆိုပါတက်သားမှပြောပြလာသည်မူအဆုံးထိနားစင်ကဝေဖန်ပေးကြပါဦးခင်ဗျာတော်လာရှုပဲဟိုအတူတူလေးပါကျွန်တော်လည်းပြောမယ်အရှိသိရင်တော့ကျွန်တော်နောက်တော့ဆက်ပြောပြပါမယ်အဲ့မေးခွန်းတွေပေါ်မှာမူတည်ပြီးတော့ဒါမှမဟုတ်ကျွန်တော်ပြောပြမယ်နော်ဟိုနေသားလာကြွတော့ဟိုပဲနေကြအနေကြနေပြီးတော့ကျွန်တော်စင်ငယ်စင်ငယ်စုံနေရာတော့တကြပြောတော့ဘူးစင်ငယ်စင်ငယ်စုံလာပါတယ်ဒါပေမဲ့စုံရင်းစုံရင်းနဲ့ကျွန်တော်တို့ကကိုမန်ရောက်ခဲ့ပါတယ်အဲ့ကိုမန်ကနေပြီးကျွန်တော်တို့ပြန်ခန်းစစ်ဆင်ပြီးတော့ပြန်လည်တုတ်ပြန်ခဲ့တယ်နော်တပိုးနော်ပြန်တုတ်ခန်းခဲ့တဲ့အချိန်မှာကျွန်တော်ဘက်ကအသာစီအဲ့ကောင်တွေဘက်ကလူ80ကျော်လောက်ကိုကြာသွားပါတယ်ကျွန်တော်လည်းချတာအဲ့အချိန်မှာကျွန်တော်တို့ကတရားလို့ရှိရသူတို့ရှိရရလွယ်ရှိတယ်အကုန်လုံးကအမှဖြစ်ခဲ့ပါတယ်80ကျော်လောက်ကြာတယ်ဆိုတာသူတို့ဘက်ကကြာတာပါအဲ့မှာကျွန်တော်ကပြန်ဆုတ်လိုက်အဲကိုမန်နေထပ်ဆုတ်လိုက်ဆုတ်လိုက်အချိန်မှာညာဘက်တွေမှာကျွန်တော်ခြေအဖွဲတွေကိုကျွန်တော်ဆွဲထုတ်ရတဲ့အပိုင်းတွေရှိပါတယ်ကျွန်တော်ကယ်ထုတ်လာတဲ့လူတွေရှိပါတယ်အများကြီးပဲလက်တွေ့တွေလည်းရှိပါတယ်ကျွန်တော်တက်ထဲမှာအများကြီးဒါပေမဲ့ကျွန်တော်ဆုံရင်းဆုံရင်းနဲ့ကျွန်တော်တို့က viewer နှစ် viewer နဲ့တန်းနှင်းပိတ်မိနေတဲ့အချိန်မှာကျွန်တော်သွားပြီးတော့ပြစ်ကူပေးဖောက်ထုတ်ခဲ့ပါတယ်အဲ့တန်းနှင်းနဲ့ viewer နှစ် viewer တက်မှမူနဲ့အဲ viewer နှစ် viewer ပေါ့နော်အဲ့လိုမျိုးဖောက်ထွက်လို့ရအောင်ကျွန်တော်ကိုယ်တိုင်သွားပြီးတော့ပြစ်ကူပေးပြီးတော့ဆွဲထုတ်ခဲ့ပါတယ်ကျွန်တော်လည်းသွားပြီးတော့ပြစ်ခဲ့တာဆိုလို့ရှိရင်ဒူးချက်ရှစ်ကိုရဲ့ဒူးချက်လင်းလင်းအဲသူတို့နဲ့ကျွန်တော်ပေါင်းပြီးတော့ဒုံးကြီးမြောင်မြောင်ပြစ်ပြီးတော့မှကျွန်တော်ဖောက်ထွက်ခဲ့ပါတယ်အဲဖောက်ထွက်ပြီးတော့မှကျွန်တော်ဒဏ်ရာရစစ်တီအများကြီးရှိတယ်ပေါ့နော်ဒေါ်ချ်ဘက်ကအများကြီးရှိတဲ့အချိန်မှာကျွန်တော်တို့က32ယောက်ဗျအဲမှာကျွန်တော်ကိုယ်မှာရှာခဲ့တာအဲ32ယောက်တို့တိုက်ခန်းထဲမှာဒဏ်ရာရလည်းရှိပါတယ်။ရှီယာဘက်နောက်ကဝိုင်းနဲ့အများကြီးကျွန်တော်ပြစ်ခတ်ခံခဲ့ရပါတယ်။အဲ့ချိန်မှာကျွန်တော်တို့ကဂျော့ရှီယာဘာလေးတို့ပေါ့နော်။အောက်ထပ်မှာကျွန်တော်ထားထားတယ်။အဲ့ချိန်မှာလူနာတွေအများကြီးပဲ။ဂျော့ဘာလေးနဲ့ကျွန်တော်တို့တမအဖွဲ့နဲ့အကုန်လုံးဆုတ်လို့ရအောင်ဆိုပြီးကျွန်တော်ကိုယ်တိုင်ကျွန်တော်ပါကျွန်တော်ဦးစီးပြီးတော့၅ယောက်ပေါ့တိုက်ပွဲနဲ့တက်ပြစ်ခဲ့ပါတယ်။အောက်ကလူနာတွေဆုတ်လို့ရအောင်။ကျွန်တော်အဲ့လိုတွေအများကြီးလုပ်ခဲ့ပါတယ်တက်မတော်ပါ။သစ္စာရှိရှိပေါ့နော်။ခံပြပြီးတော့ကျွန်တော်ဆုတ်လို့ရအောင်လုပ်ခဲ့ပါတယ်။ကျန်တဲ့လူနာအပိုင်းကျွန်တော်ကျန်တဲ့လူနာရောကျွန်တော်18ယောက်ပေါ့နော်ကျွန်တော်ကျန်ခဲ့တာ။အဲကျွန်တော်အဲ့လူနာရွေးလူနာအချင်းချင်းထိုင်းကျွန်တော်လူနာပဲအချိန်မှာလူနာချင်းထိုင်းဖောက်ထုတ်ခဲ့ပါတယ်။လာချိုဟိုဘိတ်လာချိုတိုးကိတ်ကိုရောက်ခဲ့ပါတယ်။အဲအဲ့တိုးကိတ်မှာပဲပေါ့နော်ကျွန်တော်ကဒဏ်ရာရခဲ့ပါတယ်။ကျွန်တော်အဲ့စစ်စင်းကိုရောက်ခဲ့တယ်ပေါ့နော်။အဲ့စစ်စင်းကနေတခါစစ်စင်းကိုဝင်လုံးတဲ့အချိန်မှာကျွန်တော်တိုင်းကိုရောက်သွားပါတယ်။အဲတိုင်းကနေပြီးမှတဆင့်ကျွန်တော်တို့အဲ့မှာအလူလဲအလုံးခံတဲ့အနေထားတွေကလင်းခိုင်းလောက်ကြာခဲ့ပြီဗျာတိုင်းဝေးမှာ။တက်လိုက်ချလိုက်နဲ့သူကဟိုအောက်ကနေပြီးတော့လက်နက်ပိုင်းဘလောက်35 အဲ့လိုမျိုးអော်ပါတယ်လက်နက်ချပါဗမာစစ်သားများဆိုអော်ပါတယ်တို့တို့ဂယူလည်းမဆိုင်ခဲ့ဘူးเนาะကိုစစ်သားရဲ့စိတ်တက်ကိုကျွန်တော်ပြခဲ့တယ်လုံးဝလုံးဝကိုဒီကောင်လေးရှိလို့လက်နက်မချဘူးဒူးလည်းမထောက်ဘူးလက်လည်းမပြဘူးကျွန်တော်ချတယ်ကျွန်တော်တက်ခဲ့တဲ့ကောင်တွေကမနေဘူးเนาะအဲ့တိုင်းဘောလုံးကွင်းဘေးမှာကိုအများကြီးတက်ခဲ့တာကျွန်တော်ကြီးတန်မရှိတော့လို့ဓာတ်နဲ့ဆင်းထိုးပြီးတော့ကိုတက်ခဲ့တာကျွန်တော်เนาะအဲ့ကောင်တွေကိုကျွန်တော်အဲ့လိုတွေပြောလို့ကျွန်တော်အသိမိတ်ဆွေတွေကပြောပါတယ်မိရုပ်ကိုမှတ်ပြီးပြန်လုံးနေဦးမယ်တဲ့အလုတ်ထမ်းမှာဂိူးကိုမဆိုင်တာတေးတင်းနေမွေးတင်းနေပဲဟုတ်လားစစ်သားဟုတ်ပြီလားဂိူးကိုမဆိုင်ပါဘူးကျွန်တော်ကအဲ့လိုမျိုးကျွန်တော်ဆင်းပြီးတော့ဓာတ်နဲ့ကိုဆွန့်တက်ခဲ့ပါတယ်ဒီကောင်လေးကိုကျွန်တော်ကလေးသားရှိခဲ့ပါတယ်အများကြီးပဲကျွန်တော်နှစ်ရက်နေ့အထိကိုကျွန်တော်တက်နေဆက်သွယ်ရပါတယ်ဘယ်သူဘယ်သူကြောက်ပါကြီးဆိုလှမ်းပြောပါတယ်တက်ကိုကျွန်တော်တတိရှိရှိနဲ့ကျွန်တော်စစ်သားတယောက်ပြပြလုပ်ခဲ့ပါတယ်ကျွန်တော်အများကြီးအများကြီးနော်ကျွန်တော်ဟိုကြော်ပြောခဲ့တယ်အများကြီးပဲနော်ကျွန်တော်ပြောတာတွေကအများကြီးပဲလိုက်ကြည့်ကျွန်တော်ဗီဒီယိုကျွန်တော်အများကြီးစစ်တိုက်ခဲ့တယ်ဗျာအများကြီးဟိုအခုတိုက်နေသွားရှိတဲ့လူတွေလည်းကိုကျွန်တော်တိုက်နိုင်တယ်စစ်ကိုဟုတ်ပြီလားကျွန်တော်ယောက်ျားပြီးစစ်တိုက်နိုင်တယ်ဟုတ်ပြီလားပေးမှမကြောက်ဘူးရှင်းတယ်နော်ကျွန်တော်က
အဲ့ဒါကိုမှကျွန်တော်တို့အဲ့လိုမျိုးယုံထလာရတယ်ကြော့အဲ့လိုတိုင်းမှဘုရားဆုံးမထုံပြောတာမှားတယ်ရ။ तू က6နာရီမှတဲ့တက်နေဆက်တော့များတော့တာတဲ့လာချူတိုင်းကတဲ့3ရက်နေ3ရက်နေနော်6လပိုင်း3ရက်နေအမှန်မဟုတ်ဗျ။တနိုင်တနိုင်လောက်ပါကလေးကကျွန်တော်တို့ကငြိမ်သွားပြီ။ကျွန်တော်တို့ကပြန်ပြီးခုနိုင်တယ်တော့မရှိတော့ဘူး။အဲ့3ရက်နေမှ6လပိုင်း3ရက်နေမှဘယ်မှပြန်ခုနိုင်မှာမရှိတော့ဘူး။အဲ့ချိန်မှာဖမ်းသွားပြီကုန်လုံး။အကုန်လုံးကိုလုတ်သွားပြီသူတို့ကကျွန်တော်တော်မှလွတ်လို့နော်ငါးခံပြီးမှပေါင်ကလေးမနေခဲ့တာ။2ရက်တီတီနော်၄ရက်၅ရက်ကျွန်တော်နေခဲ့တယ်အဲ3ရက်နေ့လုံခံတယ်မှာ၄ရက်၅ရက်မှာကျွန်တော်နေခဲ့တယ်အဲခြုံနေထဲမှာပေါင်းပြီးနေခဲ့တယ်ဖောက်ထွက်လာခဲ့တယ်ဟုတ်ပြီလားကျွန်တော်အဲ့လိုမျိုးနေခဲ့တဲ့အချိန်မှာတော့ချောက်ဖောက်ထွက်လာခဲ့တယ်လာချိုးပြူကနေပြီးတော့ဟုတ်ပြီလားကျွန်တော်ဆုတ်လာခဲ့တာကျွန်တော်အဲအေရှောက်ကကုမ္ပဏီတိုးဂိတ်ကိုရောက်ခဲ့ပါတယ်ဗောနော်ရောက်ခဲ့တဲ့အချိန်မှာကျွန်တော်ရန်သူနဲ့ထိတ်တိုက်ရင်ဆိုင်ပြီးတော့တက်ခဲ့ပါတယ်ကျွန်တော်အဲတမဘုံဖြိုးခံဝင်းတို့ကျွန်တော်အဲ့မှာခံကြခဲ့ပါတယ်ခံကြပြီးတော့ကျွန်တော်ကနေပြီးတော့မှတဆင့်ဟိုရန်ကုန်အင်အားများတဲ့အချိန်မှာ၄-၅ရက်လောက်ကျွန်တော်တောက်ခံခဲ့ပါတယ်အဲ့ဟိုဘေးမှာတောက်ခံပြီးတော့ကျွန်တော်ကတိုက်ထုတ်ခဲ့ပါတော့เนาะကျွန်တော်ပြောမယ်เนาะကျွန်တော်တို့ကအဲ့လိုတိုက်ထုတ်ခဲ့ပြီးတော့မှကျွန်တော်ကအဲ့ကနေပြီးဆုတ်လာပါတယ်ဒဏ်ရပြီးတော့ဆုတ်လာပြီးဆေးဝင်ရောက်တယ်အဲ့ဆေးဝင်နေတဆင့်ပြန်နားထောင်နေချိန်မှာဟိုဘေးလဲကြာသွားပါတယ်ကြာသွားလိုက်ချိန်မှာကျွန်တော်တို့ကဒီပေါ့เนาะဟိုဒီကြောင်စစ်ကူတဲ့ခွဲပြစ်ကူတဲ့ခေါ်တယ်ကျွန်တော်ကျွန်တော်တို့ကခေါ်ပြီးတော့ကျွန်တော်ဘုံမျိုးကိုင်ဝင်းတို့အတ္တမအဖွဲ့တွေဘုံမျိုးဆိုးရတာထုံးဘွေးဆိုးရတော့ကျွန်တော်တို့နဲ့အတူတူပါအဲ့ချိန်မှာကျွန်တော်တို့အဲ့စစ်တီလဲပါပါတယ်အများများတို့တက်မအဖွဲ့တွေတော်ပြစ်ကူသွားပေးတာဟောအဲ့လိုမျိုးကျွန်တော်လုခဲ့ကန်ခဲ့ပါတယ်ကျွန်တော်အဲ့လိုမျိုးလုခဲ့ကန်ခဲ့တယ်နော်နောက်ဆုံးကျော်စေယုံရောက်တဲ့အချိန်ဒီပေါ့နော်စေယုံလဲဒီကောင်လေးဝင်စီးပါတယ်ဝင်စီးပြီးတော့အဲ့လိုမျိုးပေါ့နော်လူနာတွေရောက်လာလို့ရှိလို့ရှိရင်ခွဲစင်ကန်လုတဲ့နေရာအော်ရှင်းတဲ့ခါလေးဝင်တဲ့နေရာပေါ့နော်အဲ့လိုနေရာတွေမှာဟုတ်ကြပါလေအဲ့နေရာကိုတိတိကျကျကိုကျဲတာဗျာဒါသတင်းပေးလည်းရှိမယ်ထင်တယ်အဲ့ခွဲစိတ်ကံဝင်တဲ့နေရာကိုတော့ချက်ကျဲတယ်အဲ့ကျဲနေတဲ့လူနိုင်မှန်များအကုန်လုံးကတာဆုံးခဲ့ပါတယ်အဲ့လိုမျိုးဖြစ်ပျက်ခဲ့ပြီးတော့မှကျွန်တော်တို့ကစစ်တိုက်ခဲ့တာဗျာတိုက်ပွဲပေါင်းလည်းမနေတော့ဘူးเนาะကျွန်တော်အဲ့ဆေးရုံအထိပဲကြော်ပြမယ်เนาะဆေးရုံမှာကချက်ချင်းဒီလိုင်းရဲ့ထောင်ထားပါတယ်လိုင်းမျိုးထောင်ထားပါတယ်အဲ့ဒါကိုဝင်လိုက်တယ်ဝင်စီးတယ်အများကြီးတည်ခဲ့တယ်ကျွန်တော်မျက်မြင်ပါအများကြီးတည်ခဲ့တယ်ဆိုတော့ဘုရုပ်စုံမင်းတို့ပြောသွားတာတွေကပြည်သူတွေလို့ပြောတယ်မနေ့ဗျာဥစားပြူရည်မဟုတ်ဘူးဗျာအဲကြောတက်ကမိသားစုတွေကိုပြစ်တတ်တာဗျာပြူသူတွေတက်တာမဟုတ်ဘူးပြူသူတွေကလည်းတည်ရင်တည်မမတော့သူတို့လည်းပိုင်ပါမှာပေါ့အဲ့လိုမျိုးပြစ်တတ်တာတွေကအဲရဲမေတွေဗျာကြောတက်ကရဲမေတွေကိုပြစ်တတ်တာပြစ်မတတ်ပဲကြံတာအပေါ်ဆောင်အောက်ဆောင်ကအဖွဲတွေအကုန်ပြစ်တတ်တာဗျာလာချိုးစေးုံသိရမလားအဲလာချိုးစေးုံအောက်ထက်ကိုအောက်ကဆင်းသွားတဲ့ချိန်မှာအဲ့ရအောင်ပြစ်တတ်တာဗျာအပေါ်ကစေးုံပြစ်မတတ်ဘူးသူတို့ကအပြိုးစေးုံကိုဖမ်းသွားတာအောက်ကရဲမေတွေကိုပြစ်တတ်သွားတာလူသိမိဆောင်လို့ပါလို့ပေါ့နော်သိမှာပါအဲစေးုံကိုလာချိုးစေးုံကိုကျွန်တော်ကမြင်ခဲ့တာပါကျွန်တော်ကအဲ့လိုမျိုးတွေပေါ့နော်ကျွန်တော်လုတ်ခဲ့ကန်ခဲ့တယ်နော်အများကြီးပဲကျွန်တော်လုတ်ခဲ့ကန်ခဲ့လို့ကျွန်တော်ပြောတာမဟုတ်ဘူးချစ်ကိုကိုလည်းကွန်ပျူတာအကြောင်းမရှိဘူးဟုတ်ပြီလားကျွန်တော်ဘာကောင်းမှမဟုတ်ဘူးတက်ကြည့်တယ်နော်တက်ကြည့်ကြောင်ဖြစ်နေတယ်တက်မလို့ပါဟုတ်လား14နှစ်တောင်နဲ့ကျွန်တော်စစ်တပ်ထဲရောက်လာတာဟုတ်ပြီလားတက်မလို့ဘယ်တော့မှမပုံကန်ဘူးဘယ်တော့မှမစော်ပါဘူးနော်14နှစ်တောင်နဲ့စစ်တပ်ထဲရောက်လာကျွန်တော်ကဟုတ်ပြီနော်တိုက်ပွဲပေါင်းလည်းမနေတော့ဘူးဟုတ်ပြီလားစစ်သားတယောက်ဖြစ်တဲ့အတွက်ဟုတ်ပြီလား14နှစ်တောင်နဲ့စစ်တိုက်လာတာနော်မင်းဘာကြောင့်စစ်တပ်ထဲကို14နှစ်တောင်နဲ့ဝင်လာလဲဆိုတော့မေးခွန်းမေးလို့ရကျွန်တော်စစ်တိုက်လာတာလေခမရတို့အခုရောက်နေတဲ့လူကြီးတွေတက်ကိုပြင်းထန်နေတယ်နော်ကျွန်တော်စစ်တိုက်လာတာဟုတ်ပြီလားခမရတို့စာရီလောက်နဲ့ကျွန်တော်လာပြီးတော့မရှိချောင်းနဲ့လာလည်းမပြောနဲ့စောက်ပုကူမဆိုင်တာကျွန်တော်ကကျွန်တော်ပြောလို့ရှိရင်ဒေါကန်တာတွေပါရင်ပါလိမ့်မယ်ခမရတို့နားလေဟုတ်ပြီလားကျွန်တော်အဲ့လိုမျိုးစစ်တိုက်ခဲ့တဲ့ကောင်ဟုတ်ပြီလားကိုရဲဘော်ရဲဘက်ချင်းချင်းခမရတို့ကျွန်တော်ပြောပါဦးမယ်ကဲရဲမေတွေတိုက်ပွဲမှာစစ်တိုက်ရင်လည်းကြောက်သွားရဲမေတွေကြောက်ခမရဘာလို့ဝင်မှာကျွန်တော်မြန်မြန်နော်ကြောက်ခဲ့တာနော်ဝင်နေတယ်အဲ့ဒါကြိုတက်နေတဲ့လူတွေအကုန်လုံးပဲဗျာရဲမေတွေကြောစစ်တိုင်နဲ့ကြခဲ့တဲ့ရဲမေတွေအများကြီးပဲရဲမေတွေကြာခမဲ့ပါလို့ပြမှာကြောရှိပါနေပို့သူပတ်သက်သိကုန်တာနော်အေကွင်းပတ်အချီကဝက်ပြီးစစ်တိုက်ခဲ့တဲ့ရဲမေတွေပြောတာဟုတ်ပြီလားတွေးရှိတယ်ဗျာရဲမေတွေကကျွန်တော်နဲ့အတူစစ်တိုက်လာတာကျွန်တော်ကအဲ့တည်းမှနေခဲ့တာမဟုတ်ဘူးဟုတ်ပြီလားအတူတူစစ်တွဲတက်ခဲ့တာအဲ့ရဲမေတွေနဲ့ခံချခဲ့တာအသေးကြီးဟုတ်ပြီလားအဲ့လိုမျိုးစစ်တိုက်ခဲ့တဲ့ကောင်ဗျာကျွန်တော်မှအမျိုးမျိုးနဲ့ဖောက်ထွက်လာရတယ်နော်လာချိုးမျိုးကနေပြီးတော့မဟုတ်တိမာပါလာချိုးတိုင်ဘောလုံးဝင်နေပါရဲ့ဟုတ်ပြီလားအဲ့ရင်းစင်ကုန်းနေပါရဲ့ကျွန်တော်ညဘက်ကြီးဖောက်ထွက်လာတာဗျာသူတို့ကင်းဆောင်ပြီးတော့အဲ့နေအောင်မဲခံတဲ့အချိန်မှာကျွန်တော်ဖောက်ထွက်လာတာရင်းစင်ကုန်းကနေပတ်ပြီးတော့လာချိုးမျိုးတွေဝင်ပြီးတော့အရသားညောင်ဆောင်ပြီးတော့ဖောက်ထွက်လာတာနော်ခက်ခဲတဲ့အများကြီးပဲဗျာကျွန်တော်ပြောပြရင်ရင်းနဲ့မဆန့်ဘူးဟုတ်လားအခုအမြန်ပြောရလို့ကျွန်တော်ပြောတာဟုတ်ပြီလားကျွန်တော်အဲ့လိုမျိုးဖောက်ထွက်ခဲ့တယ်ဗျာတီလာချင်းဝတ်တဲ့ထမင်းလေးကျွန်တော်ခြုံဝဲခဲ့ရတယ်အိတ်ခဲ့ရတယ်လူရောင်လို့ကျွန်တော်အဲ့လိုမျိုးတွေလှုပ်ခဲ့ပြီးတော့မှကျွန်တော်တက်မော်သားရဲ့အတွက်ကျွန်တော်လှုပ်ခဲ့တယ်လှုပ်ခဲ့ပြီးတော့ကျွန်တော်ရောက်လာတယ်ရောက်လာတဲ့အချိန်မှာတက်လာပတ်သက်တယ်လေအများကြီးကုန်တယ်နော်12သိန်း13သိန်းလောက်ကုန်ခဲ့တယ်ကားကားရောဘာရောတော့ကျွန်တော်ဖောက်ထွက်လာတာကျွန်တော်မှားတာတခုကကျွန်တော်ကဟိုအဲ့ကောင်တွေကိုဖမ်းမခံနိုင်လို့မှားလို့ထင်ပါတယ်ကျွန်တော်တွေးမိတာပေါ့နော်
တက်ပြန်ရောက်တော့ကျွန်တော်အချိုးလက်ထည်ကောင်းလားခမလူကြီးတွေကောင်းလားကျွန်တော်မေးမယ်ဗျာလူကြီးတွေကောင်းလားလို့အဲ့လိုအခက်ခဲပေါင်းစုံနဲ့ထုတ်လာတဲ့ကောင်ကောင်းလားခမလူကြီးဟမ်အများအပြားပါဗျာကျွန်တော်တက်မိသားစုတွေအကုန်လုံးကပြန်လာကြတယ်เนาะကျွန်တော်ဝင်တာပါလေပြောပါတယ်နော်ဒံရလူတော့မြားလူကဖန်ခိုင်းလူကအကုန်လုံးပြန်ထုတ်တယ်ပေါ့နော်ကျွန်တော်ဝင်တာလေကျွန်တော်တို့ကကြတော့ကိုကိုကိုရီရှင်းတဲ့ကိုဟိုဒံရကိုပဏမမထားမနဲ့ကျွန်တော်ဖောက်ထွက်လာတယ်ကျွန်တော်ဘိုင်းမှာရှိပါတယ်ဒံရအခုချိန်ကြီးနာကျင်တုန်းမှာအဲ့ဒံရရဲ့နဲ့ကျွန်တော်ဖောက်ထွက်လာတယ်ပေါ့နော်အဲ့တော့ဗျာတက်ရောက်တော့ဟိုမှာထုံးတဲ့တိုင်းမှာနော်ကြောက်ပြီးဆုတ်လာတယ်မဟုတ်ဘူးကျွန်တော်လာချိုးမှလည်းကျွန်တော်မနေရဲလို့ဆုတ်လာတယ်မဟုတ်ဘူးကျွန်တော်ဖောက်ထွက်တဲ့ချိန်မှာကျွန်တော်ဘေးတက်ကိုသွားပေါင်းအောင်ပါလေဘေးကိုသွားပေါင်းအောင်ပါကျွန်တော်တို့ဟမ်တို့ပြောပါဦးမတိုက်ပွဲအတွင်းမှာဘိုးကျော်စုံမင်းတို့ပြောသွားတယ်အမှန်နေပဲခင်ဗျာကျွန်တော်လွတ်လာပြီကျွန်တော်ပြောတဲ့အချိန်ထိကိုကျွန်တော်တင်ရဥပါရဲကျွန်တော်ပြောတာဘိုးကျော်စုံမင်းနောက်မှပြောတာနော်ကျွန်တော်ပြောတာရှင်းရှင်းလေးရဲ့ကျင်းတန်းနေလေကျွန်တော်ကျင်းတန်းနေတက်ကြီးထေးကိုကျင်းတန်းနေတောက်ချက်တိုင်းကိုပါတယ်ကိုအကုန်တင်ပြီးသားတမတိုင်းအကုန်လုံးတင်ပြီးသားနော်ကျွန်တော်အဖြစ်မှန်ကိုကျွန်တော်လုတ်ခဲ့တာကျွန်တော်အဖြစ်မှန်ကိုကြိုးစားခဲ့တာကျွန်တော်အဖြစ်မှန်ကိုလုတ်ခဲ့ပြီးသားဟုတ်ပြီလားတိုင်းတက်မတွေအကုန်တင်ပြီးသားတက်ကြီးထေးကိုရဲ့အကြောင်းနော်ဘလို့ဆုတ်လာတယ်ဘလို့လမ်းကြောင်းနေအကုန်ဘလို့ပကတယ်လားအကုန်ကြားပြရဒါမှမဟုတ်ပြည်စုံကြီးမှာပြည်စုံမှာကျွန်တော်ရင်သွင်းမှာပါလာတဲ့အများကြီးကြံနေရေနော်ပတ်ဆက်ရတဲ့အများကြီးကုန်ခဲ့တယ်ကျွန်တော်လမ်းမှာတောက်ချောက် PDF gate ကိုဂိတ်၂၀လောက်ကျွန်တော်ဖြတ်တန်းကလေးအဆောင်ကျဲလိုက်နေကျွန်တော်ဖောက်ထွက်လာတာနန်းနန်းချမ်းလန်းလန်းကျွန်တော်ဖောက်ထွက်လာတာနော်တကိတ်ကို2000 2000ပေးရတယ်လူတယောက်ကိုကျွန်တော်ဖောက်ထွက်လာတာကျွန်တော်စစ်သားလို့ဘယ်သူမှမသိဘူးဟုတ်ပြီလားအဲ့လိုမျိုးအခက်အခဲပေါင်းစုံများစွာတွေလည်းကျွန်တော်ဖောက်ထွက်လာတယ်ဘိုက်မှာတန်ရည်တကုံလုံးတန်ရည်နဲ့ဗျာဘိုက်မှာမဟုတ်ဘူးဟုတ်ပြီလားကျွန်တော်ဖောက်ထွက်လာတာအဲ့တော့မှခင်ဗျားတို့ကအမနာချာမကြို့ဗျာအချုပ်လက်ထည့်တယ်ဆိုတော့ခင်ဗျားတို့စိတ်တက်ကိုလေးစားသွားပြီတလားလုံးဝအော်တိုလေးစားသွားပြီဟဲ့ကောင်ကျွန်တော်ကဆဲလို့ရှိရင်မိုက်ရိုင်းနဲ့ပြောဦးမှာခင်ဗျားတို့ကအော်တိုလေးစားသွားပြီခင်ဗျားတို့အာဂိုရီကြီးပြန်လာတဲ့ကောင်အချုပ်လက်ထည့်တယ်ဆိုတော့အော်တိုလေးစားသွားပြီအမှန်ဆိုလို့ရှိရင်ဗျာခင်ဗျားတို့ကလက်ကမ်းပြီးတော့ဟာညီဘာလို့လဲအခုညီဘာလို့လဲအဲ့လိုမျိုးဖြစ်ပြီးတော့မှဝမ်းမန္တနာကိုကျိုးစွားမဲ့အလုပ်ဗျာခင်ဗျားတို့ကဟိုဟာဟိုဒီကောင်စိတ်တက်နဲ့ဒီကောင်ဖောက်တက်လန်တဲ့ပုံစံမျိုးကိုကျွန်တော်တို့ခင်ဗျားတို့ပြောရမှာဟုတ်ပြီလားအညီပါကလေးရှိတယ်အဲ့လိုဖြစ်ရမှာခင်ဗျားတို့ဟာအခုဟာကြည့်ဦးဗျာခင်ဗျားတို့ချိုးလေးဖမ်းတဲ့ဆိုတော့ခင်ဗျားတို့မှားလားကျွန်တော်မှားလား